Minglava, Agnido, Dadamara, Tingo Yubabita, Chapter 7, Tinganza Matu, Lesson 3, Tinjazo Mapibare. Eddie Lesson 3, Ma, Examples and Exercises for Coulombs, Coulombs, Pathetic. Tingo Mapare, Examples, Namuna Miane, Exercise. Lijinga Miago, Piso Doma Pibare. Eddie Ma, Digni Lesson 3, Magaro. Types 2 ကနေပြီးတော့ type 7 လို့ပြောတယ်ပုံစံနံပါတ် 1 ကနေပုံစံနံပါတ် 9 အထိပုံစံများကိုတွေ့သွားမှာဖြစ်ပါတယ်အဲ့ဒီမှာပုံစံနံပါတ် 1 ကနေပုံစံနံပါတ် 9 အထိပုံစံများဟာတကယ်တမ်းကတော့ပုံစံနံပါတ် 1 မှာရှိတဲ့ type 1 မှာရှိတဲ့ကောင်းကိုအခြေပြုပြီးတော့ normal ရမ်းမှာသင်ကြားခဲ့ပြီးတော့ ဥပမာနံပါတ်1ဖြစ် changing medium ကြားကနေပြောင်းတွေ့တဲ့ပုံစံမျိုးဖြစ်ပါတယ်အဲ့တော့ကြားကနေပြောင်းတွေ့တဲ့ပုံစံကသင်ရိုးစာအုပ်မှာ calculate the values of two equal charges if they repel one another with a force of 0.1 newton when situated 50 centimeter but in a liquid whose permittivity is 10 times that of vacuum ပြထားတာဖြစ်ပါတယ်တွေ့ရမှာကတူညီတဲ့ပြည့်စင်တစ်ခုရဲ့တန်ဖိုးများကိုတွေ့ရမှာပါ values of two equal charges ပါအဲ့ဒီပြည့်စင်တစ်ခုကတစ်ခုနဲ့တစ်ခုနဲ့ 0.1 newton ဆိုတဲ့ force နဲ့တွန်းကန်နေရပါတယ်အဲ့လိုတွန်းကန်နေတဲ့အချိန်မှာသူတို့ဟာအရေးတစ်ခုထဲမှာ 50 centimeter ကွာဝေးလျက်ရှိပါ To liquid a year permittivity ha liha ne permittivity che seza ji de lu pyo da phit par de di bosa le ha tacha twet ni ja bosa le lu ja gan ne ga san ja gan ne liha ne mho do ba u tu ha tu ye ja gan ne hlyet sit de shi ni de ja gan ne ha liquid a year de lu phit so ba bi ai liquid twet tu ye permittivity si vacuum liha ne ye permittivity ye seza shi de lu pyo tha ba de လီဟာနဲ့ permittivity နဲ့ပတ်သက်ပြီးတော့သူ့ကိုဆယ်စတိုးပေးနိုင်မယ်ဆိုလို့ရှိရင်ဒီဂျာဂန်နဲ့အတွက်ရမှာဖြစ်ပါတယ်။ဒါကြောင့်ဒီပုံစံလေးမှာဂျာဂန်နဲ့ပြောင်းတွေ့ရတဲ့ပုံစံဖြစ်လို့ပုံစံနံပါတ် 1 အနေနဲ့ changing medium ဂျာဂန်နဲ့ပြောင်းတွေ့တဲ့ပုံစံလို့ပြောတာဖြစ်ပါတယ်။သင်ရိုးမှာဒီဂျာဂန်နဲ့ပြောင်းတွေ့တဲ့ပုံစံက ဒီတစ်ပုတ်ထဲပဲပါပါတယ်။မင်းဟောင်းနေမှာလေ့လာရင်လည်းဒီတစ်ပုတ်ထဲကိုပဲကိငင်နံများ အနည်းငယ်များပြောင်းလဲမေးတဲ့ပုံစံများကိုပဲတွေးရှိရမှာဖြစ်ပါတယ်။ဒါကြောင့်ဒီတစ်ပုတ်ကိုတွေ့ရင်လုံလောက်တယ်လို့ယူဆပါတယ်။အခုသူ့ကိုတွေ့ပါမယ်။ပေးထားခြင်းများကိုအရင်ကြည့်ပါ။ဒီမှာသူပေးထားတဲ့ချက်မှာပြည့်စစ်နှစ်ခုရဲ့တန်ဖိုးများကိုတော့မပေးပါဘူး။ values ကိုမပေးဘူးတွေ့ရမှာ။သို့တော်လည်းပဲသူကသူနဲ့ပတ်သက်တဲ့ message ကတော့ two equal charges နှစ်ခု two တယ်လို့ message ပေးထားတာရှိပါတယ်။အဲ့ဒါပြီးရင် နောက်တစ်ခုက force ပေးပါတယ်အကွာဝေးပေးပါတယ်liquid ရဲ့ permittivity လေယာနဲ့ထက်ပိုများတဲ့အဆောက်ကိုပေးပါတယ်ဒီချက်တွေကနေပေးထားချက်တွေကိုရေးပါမယ် two equal charges တို့ပြောတဲ့အတွက်ကြောင့် ပြည့်စစ်နှစ်ခု q1 is equal to q2 ပါသူ့ကို q လို့ထားလိုက်ပါမယ် two equal charges တို့ပြောလို့ပါအဲနောက်တစ်ခုကတော့ 0.1 newton ဆိုတာ force ကိုပြောတာဖြစ်ပါတယ်ဒါကြောင့် f is equal to 0.1 newton လို့ရေးပါမယ် နောက်တစ်ခုကတော့အကွာအဝေးကိုပေးတာဖြစ်တဲ့အတွက်ကြောင့်မလို့ r အသေးနဲ့ရေးပါမယ်ဒါကြောင့် r is equal to 50 cm ဒီနေရာမှာ cm ကို si နဲ့ကိုက်အောင် meter ပြောင်းဖို့လိုပါတယ်ဒါကြောင့်မလို့ r is equal to 50 cm is equal to 50 into 10 to the power minus 2 meter လို့ unit ကိုတခါတည်းပြောင်းပေးဖို့လိုပါတယ်အဲ့ဒါတွေပြီးရင်တော့ပုံစံရဲ့နောက်တစ်ခုပေးထားတာက အရေးရဲ့ permittivity ဟာလေဟာနဲ့ထက်ဆယ်စားရှိတယ်လို့ပြောတဲ့အတွက်ကြောင့် permittivity of the liquid that is equal to epsilon a လို့ရေးပါမယ်သူစီ is equal to 10 epsilon naught epsilon naught ဆိုတာက vacuum လေဟာနဲ့ရဲ့ permittivity ပဲဖြစ်ပါတယ်ဒါကြောင့်မလို့ဆယ်စားရှိလို့ epsilon a is equal to 10 epsilon naught လို့ရေးတာဖြစ်ပါတယ်အဲ့တော့သူ့ကိုရေးပြီးတာနဲ့တပြိုင်နက်တည်းအခုပုံစံကိုတွတ်တော့မှာဖြစ်ပါတယ်အဲ့တော့ဒီမှာ k တန်ဖိုးက 4 ဟာနယ်အတွက်ဆိုရင် 1/4 epsilon naught ပါသူဒီ k ငန်းတန်ဖိုးအဖြစ် 9 into
10 to the power 9 newton meter square per coulomb square. ဒီတန်ဖိုးကိုရေးရမှာဖြစ်ပါတယ်။အခုဒီမှာရှိတဲ့တန်ဖိုးများကျူရဲ့တန်ဖိုးများကိုတွက်ဖို့အတွက် coulomb loss formula ကိုသုံးမှာဖြစ်ပါတယ်။ဒါကြောင့်မလို့ by coulomb loss F is equal to 1 by 4 pi epsilon naught Q1 to 2 by R square. ဒါက coulomb loss ရဲ့ formula ပါ။သို့တော်လည်းပဲဒီ formula ထဲမှာ epsilon naught လို့ပြောတဲ့အတွက်ကြောင့်ဒီဟာစီစံကြားခံနေဖြစ်တဲ့လေဟာနဲ့အတွက်စံပြုတ် formula လေးပဲဖြစ်ပါတယ်။ဥပစာမှာကြားခံနေဟာစံကြားခံနေဖြစ်တဲ့လေဟာနဲ့မဟုတ်ဘဲနဲ့အရည်တစ်မျိုး a liquid လို့ပြောထားတာဖြစ်ပါတယ်။ဒါကြောင့်မလို့သူ့အတွက် liquid အတွက်Coulomb law formula ကိုပြန်ပြင်ရေးရမှာဖြစ်ပါတယ်။ဒါကြောင့် for liquid medium F is equal to 1 divided by 4 pi epsilon A လို့ရေးမှာဖြစ်ပါတယ်။ဒီမှာရှိတဲ့ epsilon A တန်ဖိုးဟာအဲ့တော့အရေးအတွက်အစားထိုးလိုက်တာဖြစ်ပါတယ်။အဲ့တော့ဟုတ်ပြီအဲ့ဒါဆိုရင်အခု Coulomb law formula ဟာ liquid အတွက်ကြားခံနဲ့ပြောင်းပြီးတော့ရေးပြီးပါပြီ။ပြီးလို့ရှိရင်တော့သူရှေ့မှာပေးထားတဲ့အရာဒီ liquid ရဲ့ permittivity epsilon a ဟာလေဟာနဲ့ရဲ့ permittivity ဖြစ်တဲ့ epsilon naught ရဲ့ 10 times ဆယ်စားရှိတယ်ပြောရတဲ့အကြောင်းမလို့ epsilon a ရဲ့နေရာမှာ 10 epsilon naught ကိုအစားထိုးလိုက်မယ်ဆိုရင်အခုဒီ formula ဟာ 1 divided by 10 into 4 pi epsilon naught into q1 q2 divided by r square ဖြစ်ပြောင်းလဲသွားမှာဖြစ်ပါတယ်အခုဒီမှာပေးထားချက်မှာမရှိတဲ့ပြောင်းနေတဲ့ကောင်ကတော့ q1 q2 သူမေးတာပဲဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ formula ကိုကိုတွက်ချင်တဲ့ q1 q2 ကိုတစ်ဖက်ထည့်ရအောင်ရွှေ့ပြီးတွက်မှာဖြစ်ပါတယ်အဲ့လိုမတွက်ခင်မှာအခုတန်ဖိုးများကိုအစားသွင်းမှာ f ရဲ့နေရာမှာသူပေးတဲ့ 0.1 မှာ 1 by 4 by epsilon naught က 9 into 10 power 9 မှာဒါကြောင့်မို့လို့ 1 divided by 10 into 4 by epsilon naught က 9 into 10 to the power 9 by 10ဖြစ်ပါလိမ့်မယ် q1 q2 ဟာ q ပဲလို့ပြောပါတယ်ရှေ့မှာ two equal charges လို့ပြောခဲ့တာပါဒါကြောင့် q1 q2 ရဲ့နေရာမှာ q square ဝင်လာမှာဖြစ်ပါတယ်အောက်က r square ရဲ့နေရာမှာကတော့ပေးထားချက်မှာပါတဲ့ r တန်ဖိုးဖြစ်တဲ့ 50 into 10 to the power minus 2ရဲ့နှစ်ထပ်စားသွင်းရမှာဖြစ်ပါတယ်ဒီလိုစားသွင်းပြီးလာတဲ့ဒီပြိုင်နဲ့တည်းဒီပုံစံမှာပြောင်းနေတာပေးမပေးထားချက်မှာကိန်းနံမဟုတ်ပဲနဲ့ပါနေတာကတော့ q square ပဲဖြစ်နေတာတွေ့ရပါလိမ့်မယ်ဒါကြောင့်သူ့ကိုတွက်ဖို့အတွက် q square ကိုတစ်ဖက်သေးအခုလို့ရွှေ့လိုက်ပါတယ်ဒါကြောင့် q square is equal to 0.1 into 10 into 50 into 10 to the power minus 2 the whole square divided by 9 into 10 power 9ဆိုတဲ့တန်ဖိုးကိုရရှိမှာဖြစ်ပါတယ်ဒီတန်ဖိုးကိုရှင်းလိုက်ရရှင် q square is equal to 27.78 into 10 to the power minus 12ဆိုတဲ့တန်ဖိုးကိုရှင်းယူရရှိမှာဖြစ်ပါတယ်အဲ့ဒီမှာတဆင့် q တန်ဖိုးကိုသိဖို့အတွက်သူ့ကို square root နှစ်ထပ်ကိန်းရှာလိုက်မယ်ဆိုရင် q is equal to plus or minus 5.27 into 10 to the power minus 6 coulomb ဆိုတဲ့အဖြေကိုရရှိမှာပါအဲ့တော့ဒီပုံစံမှာကြည့်မယ်ဆိုရင်ဒီပုံစံဟာဘာကိုပြောင်းပြီးတွက်လိုက်ရတာလို့ဆိုလို့ရှိရင်ဂျာဂန်တွေကိုစံဂျာဂန်တွေလေဟာနယ်မှာပုံစံမှာပေးထားတဲ့ဂျာဂန်တွေဖြစ်တဲ့ liquid medium ကိုပြောင်းပြီးတွက်တာပါအဲ့လိုပြောင်းတွက်ဖို့အတွက်ဘာပြောင်းသွားလဲဆိုရင် k တန်ဖိုးကပြောင်းလို့မှာဖြစ်ပါတယ် k တန်ဖိုးစီ9 into 10 power 9နဲ့တွက်လို့မရတော့ပါဘူးဒီချက်ကို coulomb loss ကိုသင်စင်းတုန်းက the values of k depends on the medium in which thecharges are situated k တန်ဖိုးသည်လက်စစ်များတည်ရှိနေသောဂျာဂန်ရဲ့ဘော်တွင်မူတည်သည်ဆိုပြီးတော့ပြောခဲ့ပြီးသားဖြစ်ပါတယ်အဲ့ဒီအချက်ကိုပေါ်လွင်ရန်အတွက် example number 2b အနေနဲ့သင်ရိုးစာအုပ်ကနမူနာပုံစံလေးထည့်သွင်းပေးထားတာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်နောက်ပုံစံတစ်မျိုးကိုသွားပါမယ်သူ့ကိုတော့ type 3 using inverse square loss inverse square loss ကိုအသုံးပြုပြီးတော့တွက်တဲ့ပု္ပ္ပာဆိုပြီးတော့ခွဲကြထားပါတယ်အဲ့တော့ inverse square law ဆိုတာဘာလဲဆိုတာသိဖို့လိုပါတယ်အခုဒီ chapter 7မှာတော့ inverse square law က coulomb law ရဲ့ဒုတိယအပိုင်းကိုပြောတာဖြစ်ပါတယ် coulomb law ရဲ့ဒုတိယအပိုင်းကဘာပြောလဲဆိုရင် the electric force between two charges is inversely proportional to the square of the distance between them ရစစ်နှစ်ခုကြားတွင်ဖြစ်ပေါ်နေသော
ဒီအစအားဒီထိုလျက်စက်နှစ်ခုကြားတွင်ရှိအကွာဝေးဤနှစ်ထပ်ဂိတ်နှင့်ရောင်းမြန်ချိုးတူသည်ဆိုတဲ့နေရာမှာဖြစ်ပါတယ်အဲ့ဒီချက်ကိုသုံးပြီးတော့အခုတွက်တဲ့ပုံစံကို using inverse square law ပုံစံနံပါတ်3ဖြစ်တက်မှာဖြစ်ပါတယ်သူ့အတွက်သင်ရိုးမှာပုံစံထဲမှာ exercise number 6 က inverse square laws ကိုသုံးတွေ့ရန်ဖြစ်ပါတယ်အဲ့တော့ exercise number 6 ကိုကြည့်ရအောင်ပါ exercise number 6 မှာ Two charges of unknown magnitude and size are observed to repel one another with a force of 0.1 newton. ပမာဏ လည်း မသိ တဲ့ လက္ခဏ လည်း မသိ ဘူး. Unknown magnitude and size ဘယ်လောက် ရှိ တယ် ဆို တော့ ပမာဏ ကို လည်း မသိ ပါဘူး. Positive လား negative လား ဆို တော့ လက္ခဏ လည်း မသိ ပါဘူး. အဲ့ဒီ မသိ တဲ့ လျှက်စစ် လေး နှစ်ခု က တစ်ခုကို တစ်ခု repel one another တွန့်ကန် နေ ရ ပါတယ် with a force of 0.1 newton. Force 0.1 newton နဲ့တစ်ခုကိုတစ်ခု တွန့်ကန် နေကြပါ When they are 5 cm apart သူတို့ဟာ တစ်ခုနဲ့တစ်ခု အကွာဝေးသည် 5 cm ရှိတဲ့အချိန်မှာဖြစ်ပါတယ် အဲ့ဒါပြီးရင် မေးတဲ့မေးခွန်းလေးက Find the repulsive force between them When they are A 10 cm apart B 50 cm apart and C 1 cm apart မေးထားတာဖြစ်ပါတယ် ဘာကိုရှာရမှာတော့ repulsive force between them ကိုရှာရမှာဖြစ်ပါတယ်တွန်းနေတဲ့အားကိုရှာရမှာပါဘယ်အချိန်မှာရှာရမှာလဲဆိုတော့အေမှာကတော့ 10 cm အကွာမှာလို့ပြောပါတယ် ပြီးရင် B 50 cm နဲ့ C ကတော့ 1 cm အကွာဝေးမှာရှိတယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ဒီပုံစံကိုတွက်တဲ့အခါမှာသူ့ရဲ့ပေးထားချက်များဖြစ်တဲ့ F နဲ့ R နဲ့ကိုအရင်ရေးပါမယ်ဒါလေးဟာ ဖြစ်ပေါ်နေတဲ့ force 0.1 newton ပါ သူက repulsive force နဲ့တွန့်ကန်နေတာဖြစ်ပါတယ် နောက်တစ်ခုကတော့ 1 5 cm သူကတော့ r ဖြစ်ပါ အဲ့ဒီဘုံတစ်ခုကိုပေးထားပြီးတော့ အကွာဝေးပြောင်းသွားပါမယ် a မှာ 10 cm ဖြစ်တဲ့အချိန်မှာ ဒီ force ကဘယ်လောက်ဖြစ်တယ်လဲမေးတာပါ အဲ့ဒါဆိုရင် သူစီ လျှက်စစ်နှစ်ခုကြားမှာဖြစ်နေတဲ့ force နဲ့ထိုလျှက်စစ်နှစ်ခုကြားမှာရှိတဲ့အကွာဝေးရဲ့ ဆက်ဆက်မှုနဲ့စဉ်းစားရမှာဖြစ်ပါတယ်အဲ့တော့လျှက်စစ်နှစ်ခုကြားမှာဖြစ်နေတဲ့ force the electric force between two charges F နဲ့လျှက်စစ်နှစ်ခုကြားမှာရှိတဲ့အကွာဝေး the distance between two charges R တို့ရဲ့ဆက်ဆက်မှုပါဒီသူတို့ရဲ့ဆက်ဆက်မှုကိုဖော်ပြကြတော့ Coulomb laws ရဲ့ဒုတိယအပိုင်းဖြစ်တဲ့ inverse square laws ပဲဖြစ်ပါတယ်အဲ့တော့ဒီမှာ number A အနေကတော့ 10 cm ပေးထားပါတယ်အဲ့တော့ cm ကိုဒါတွေကို meter ဖွဲ့တက်တာ အကောင်းဆုံးပဲဖြစ်ပါတယ် အကယ်၍သာဒီမှာရှိတဲ့ အာတန်ဘို cm တွေကို meter မပြောင်းဘဲတွက်ရင်တော့ အဖြေကတော့ အမှန်မှာပဲဖြစ်ပါတယ် သို့သော သူ့ကို cm ကနေပြီးတော့ SI unit ဖြစ်တဲ့ meter ကိုသာ ပြောင်းတွက်စေချင်ပါတယ် အဲ့ဒါပြီးလို့ရှိရင်တော့ အခုဒီမှာ သူ့ကိုတွက်ဖို့အတွက် အရင်ဆုံး inverse square laws ကိုသုံးပါပါ ဘာဖြစ်လို့လဲဆိုရင် စိုးစောကပြောခဲ့သလို inverse square laws ဒီ လျှက်စစ်နှစ်ခုကြားမှာရှိတဲ့ force F နဲ့ ထိုလျှက်စစ်နှစ်ခုကြားမှာရှိတဲ့အကွာဝေး R တို့ရဲ့ဆက်ဆက်မှုကိုဖော်ပြတဲ့နေရာမှာဖြစ်လို့ပါ ဒါကြောင့်မို့လို့ by inverse square law F varies 1 by R square ဖြစ်ပါတယ် အဲ့တော့သူ့ကိုညီမြချင်းဖြစ်အောင်ပြောင်းလိုက်မယ်ဆိုရင် ဂိမ်းစီတစ်ခုနဲ့မျှောက်အောင်မှာဖြစ်ပါတယ် ဒါကြောင့်မို့လို့ therefore F R square ညီမြချင်း A is equal to constant ရေးပါမယ် ဒီနေရာမှာ A ဆိုတာ ဂိမ်းစီလေးပဲဖြစ်ပါတယ် အခု ဒီ loss ကို inverse square loss ကိုသုံးပြီးတော့ပုံစံကမေးထားတဲ့ a b c တို့ရဲ့အဖြေများကိုတွက်ပါတော့မယ်ဒါကြောင့်ပထမအဦးဆုံး number a အနေနဲ့ number a မှာပေးထားတဲ့ r a က 10 cm ဖြစ်ပါတယ်အဲ့တော့သူ့အတွက်က unit ပြောင်းလိုက်လို့ရှိရင် 10 into 10 to the power minus 2 meter ပါသူ့ကိုပေးပြီးတော့ a မှာဖြစ်ပေါ်နေတဲ့ force f a ကိုမေးတာဖြစ်ပါတယ်အဲ့တော့ဒီမှာ inverse square loss ကိုသုံးလိုက်မယ်ဆိုရင် သူက force f နဲ့ ရဲ့နှစ်ထပ်ဂိမ်းတို့ရဲ့မြောက်လက်စီဂိမ်းစီဆိုတာ inverse square loss ကသိရှိပြီးဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှာ a is equal to f into r square is equal to fa into r square ဒီမှာရှိတာက f နဲ့ r တို့ကမိစုပင်ပြောင်းလဲစေကာမှုသူတို့ရဲ့ r square နဲ့ f တို့ရဲ့မြောက်လက်စီဂိမ်းစီပါဆိုတဲ့အချက်ကြောင့် f into r square စီ fa into r square နဲ့ညီမှာဖြစ်ပါတယ်ဒီအားမှတစ်ဆင့်ပုံစံကတွေ့ရမယ် FA ကိုတစ်ဖက်ထည့်ရွှေ့လိုက်ရင် therefore FA is equal to FR square divided by
RA square surago, yala mawa. Zugo yala yin, boza ma beta beta jemnago, tezanide kama. FA is equal to FA niyama beta jepte 0.1 teva me. Biloshin R square. The R square ma aye niyama beta jepte 5 into 10 power minus 2 troba me. Now RA ga, number A ma beta re. RA demo pillow RA 2000 10 into 10 power minus 2 bar. Through Alamo Kulu, a southern media comma, the king and tempo miago, shame be like a shame, made it number 8, force go yama, chibare, to go shinae, yashi lame, force the 0.025 newton, so that she lego, yalama, chibare, ribosaga, A B A, not to put up B will be vare, B B A, C will be vare. Aro, A net, B nego, nice and jimmy, so ye, aro, A maronga 10 centimeter. Akuri ma yale figa 0.025 newton yavare. B yalo shin, tuga 50 centimeter lo biovare. 50 centimeter sudima. A ma bede pite a sabo. Naza dola la pibare. Naza dola in R square. Naza in tadi. Nasen naza pibare. D ane f to the yomi and chu to the dreja. B ma yame fi di. A ma yare a pite. Nasengaza, nezo ma pibare. Dalia, theory ya, editor sacred net, twelodon, yanine, osa pibare. Zoleve, twepia ma pibare. The young lunar ma b. RV is equal to 50 centimeter is equal to 50 into 10 to the power minus 2 meter. Two dre, every gumi ma pibare. So the inverse square loss ma yagare attack. Constant A is equal to FR square is equal to FV RV square. Chibale me. Digani, Twitchachin F equal to Patashu yin. Therefore, FV is equal to FR square by RV square by. Tambumia alum Sazuna, you know, FV ni miagin. 0.1 into 5 into 10 power minus 2 the whole square divided by 50 into 10 to the power minus 2 the whole square. Yashima chibale. To go, Shena, you know, F yet dambo kit. A ma she yet dambo tet. To ha? Nene, that 0.001 newton so that dambo go, yashi la mapsibare. B and Namasiva. Namasima, Adamua, 1 centimeter of bivare. That your RC is equal to 1 centimeter is equal to 1 into 10 to the power minus 2 meter. Or FC go, mevare. Inverse square loss, F net R square, we are the gain the E chibare. The young A is equal to FR square is equal to FC RC square. Richard Luder FC with the potential I mean, so ye FC is equal to FR square divided by RC square. Yababe. Peter Jama Power net, Tambu Miau, Sazu Layendo. FC is equal to 0.1 into 5 into 10 to the power minus 2 the whole square divided by 1 into 10 to the power minus 2 the whole square. D kengina miya go shi me so FC a demo chete 2.5 newton sura go ya shi la ma chibare. Akku D bosa li ha. Inverse square loss go a thong ju bido kate bosa chibare. D ma ju wan ju du go me ta jene ma shi ba gu. Ta shu ga ro ju wan ju du de tue bi ma. ဒါတွေကိုတွက်ပါအဲ့လိုတွက်တဲ့ခါမှာဘယ်လိုပဲဖြေနေလဲပိုးကြပါတယ်အဲ့တော့သူဒီပုံစံရဲ့ရည်ရွယ်ချက်သည် to are comparing with Newton gravitational force. Aku, to any day. Electric force go. No ma danunga, ten jage buzo. Newton yet, just where a gravitational force then. Nine shin kaine, bosa yapsibale. A dibosa gale, ten you sauma, debope, babare. To gara is a size number 7 to chibale. A dibosa ma. An electron has a mass of 9.1 into 10 to the power minus 31 kilogram. Electron to low mass that to the
9.1 × 10⁻³⁻¹ shibare, and electric charge of −1.6 × 10⁻¹⁹ coulomb. Biro, to electron yasikaro, −1.6 × 10⁻¹⁹ coulomb shidelu dorawa. The gravitational force between two bodies of mass small m and capital M at distance d apart is that two m athene m g shinide yawdu naku ga akwa we d shi me so yin thuro ye gravitational force ko f is equal to g m g m a divided by d square dilo paw pya da phit ba no da le ya pausa ye pe tha che ba di formula le ya no ma dan ma le shi ba no ma dan no ma d newton ye gravitational force ko paw pya da ka ma f ni mya yin g m1 m2 by r square ne paw pya ba aku di ma m g m a capital m ne small m ma thuro ne khwe ja paw pya du du ba be shi long ga no ma dan no ga ma tu ni de dhatu ne ku 1 2 khwe ywe m1 m2 lo paw pya ba de aku di pausa ma lo d ma tu ni de yaw lu ne ku ko kwe pya aw capital m ne small m ne khwe ja paw pya yin me phit ba de akwa we d lo pyo tha de de ja ဒီ equal way ဒီကိုရန်တော့က r လို့ပြောတာနဲ့ အတူတူပဲဖြစ်ပါတယ်အဲ့တော့ဒါလေးကိုဒီလိုဖော်ပြထားပြီးတော့ where ဒီ gravitational constant ကို g ကိုပေးထားပါတယ် g is equal to ဒါကိုရန်တော့ကသင်ပြီးသားပါအခုဒီမှာ 10 တန်းမှာ ပုံစံတွေ့တဲ့ခါမှာပြန်လဲပုံစံတွေကဖော်ပြပေးထားတာဖြစ်ပါတယ် g is equal to 6.6 × 10⁻¹⁻ newton meter square per kilogram square ဖြစ်ပါတယ် ဒါတွေကပုံစံကပေးထားချက်ဖြစ်ပါတယ်ပုံစံကအခုလိုပေးပြီးတော့မှသူမေးတာလေးက compare the gravitational and electrical force at the between two electrons electron နှလုံးကြားမှာဖြစ်ပေါ်နေတဲ့ gravitational force နဲ့ electrical force တို့ကိုနှိုင်းယှဉ်ပေးပါလို့မေးတဲ့ပုံစံပဲဖြစ်ပါတယ်အဲ့တော့ဒီပုံစံကိုတွက်ဖို့အတွက် ကျောင်းသားများက electron နှလုံးကြားမှာဖြစ်ပေါ်နေတဲ့ gravitational force ရဲ့ electrical force ဒီ force နှမျိုးကိုတွက်ယူရန်လိုပါတယ်အဲ့တော့ gravitational force ကိုတွက်ဖို့အတွက်က normal ရန်က formula ကိုအခုဒီမှာပြန်ပေးထားပါပြီဘယ်စုကိုသုံးပါလဲဆိုရင် f is equal to g capital m into small m divided by d square ကိုသုံးပါမယ် electrical force ကိုတွက်မဲ့ပုံစံကတော့ အခု ဒီ chapter မှာသင်ကြားထားတဲ့ coulomb law formula ဖြစ်တဲ့ F is equal to K Q1 Q2 by R square ကိုသုံးပြီးတွေ့ရမှာပါ တွေ့ပြီးတော့ရရှိလာတဲ့ force နှစ်ခုကို तू က compare နှိုင်းယှဉ်ပေးရတာဖြစ်ပါတယ် ဒါကြောင့်သူတို့စတင်တွေ့ချက်ဖို့အတွက်ပေးထားခြင်းများကိုယူပါမယ် အဲ့တော့ဒီအပေါ်ဆုံးမှာ 9.1 × 10⁻³ kg ဆိုတာ mass ပါ ဘယ်စုရဲ့ mass လဲဆို electron ဒီရဲ့ mass electron နှလုံး ဖြစ်တဲ့အတွက်ကြောင့် m အကြီးကလည်း electron ပါပဲ two bodies ဖြစ်တဲ့ ရောက်တို့နှစ်ခုက electron နှလုံးမှာ ဒါကြောင့် m အကြီးကလည်းပဲ electron ပဲ m သေးကလည်း electron ပဲ ဖြစ်တဲ့အတွက်ကြောင့် ဒီတန်ဖိုးစီ m capital m is equal to small m is equal to 9.1 × 10⁻³ kg ဘာဖြစ်လို့လဲဆိုရင် နှစ်ခုစလုံးက electron များ two electrons ဖြစ်လို့ပါ အဲ့ဒါပြီးနောက်တစ်ခုပေးတာကတော့ charge ကိုပေးတာဖြစ်ပါတယ် 1.6 × 10⁻¹⁹ coulomb ဆိုတော့ charge ပါဒီ charge ကလည်း electron နှလုံးအတွက်ဖြစ်တဲ့အတွက်ကြောင့် तू ကအတူတူပဲဖြစ်ပါလိမ့်မယ် ဒါကြောင့်မလို့သူ့ကို q1 is equal to q2 is equal to −1.6 × 10⁻¹⁹ coulomb မှာဘာဖြစ်လို့ဒီနှစ်ခုတူတာလဲဆိုရင်ပုံစံမှာတွက်ချက်မဲ့အရာဝတ္ထုစီ electron နှလုံးမဲ့ two electrons ပဲဖြစ်နေလို့ဖြစ်ပါတယ် ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒါကပုံစံရဲ့ပေးထားချက်တွေပါနောက်တစ်ခုကတော့ပုံစံမှာ gravitational constant g တန်ဖိုးပေးပါတယ်ဒါကြောင့်မလို့သူပေးတဲ့အတိုင်းပဲ g is equal to 6.6 × 10⁻¹⁹ −11 Nm² per kg² ကိုရေးပါမယ်အဲ့တော့ electric force ကိုတွက်တဲ့ခါမှာလိုအပ်တဲ့ gain စီအကေကိုတော့မပေးပါဘူးမပေးတော့လဲရှေ့မှာပြောခဲ့ပြီးပါပြီ k တန်ဖိုးနဲ့ပတ်သက်ရင် ဥစ္စာထဲမှာကြားခံတယ်ဘာမှထူးထူးခြားခြားပြောထားတာမရှိရင်စတဲ့ကြားခံတယ်စံကြားခံတယ်ဖြစ်တဲ့လေးဟာနဲ့ဖြစ်ယူစပြီးတော့ k is equal to
1 by 4 pi epsilon is equal to 9 into 10 to the power 9. Newton meter square per coulomb square ကို သုံးရမယ်လို့ပြောပါတယ်။ဒါကြောင့်ဒီတန်မိုးလေးကိုရေးပါ။အဲ့တော့ဒါလေးတွေကိုပေးထားချက်တွေခုလို့ရေးပြီးတဲ့အခါမှာပုံစံမှာရှိတဲ့ d formula ထဲမှာပါတဲ့ d ဆိုတာဒီ distance between two electrons ဖြစ်ပါတယ်။ဒါကြောင့်မလို့ d is equal to r is equal to distance between two electrons d နဲ့ r နဲ့အတူတူပါပဲ။ဟုတ်ပြီ။အဲ့ဒါဆိုလို့ရှိရင်စပြီးတော့တွက်ရပါတော့မယ်။တွက်မယ်ဆိုရင် force နှစ်ခုကိုတွက်ရမှာပါ။gravitational force နဲ့ electrical force တို့ဖြစ်ပါတယ် gravitational force ကိုတော့အခုဒီပုံစံမှာပေးထားတဲ့ newton ရဲ့ gravitational laws formula ကသုံးတွဲပြီးတော့ electrical force ကိုတော့ coulomb laws formula ကိုသုံးပါပါဒါကြောင့်မို့လို့ by newton laws newton ရဲ့နိယာမအရ fg လို့ရေးပါမယ်ရောထွေးသွားမှာဆိုလို့ပါ gravitational force ကိုတွက်တာဖြစ်လို့ပါ fg is equal to g capital M into small m divided by d square ဖြစ်ပါတယ်အဲ့တော့ဒီထဲမှာပေးထားချက်မှာရှိတဲ့တန်ဖိုးများကိုအစားသွင်းလိုက်မယ်ဆိုရင်သူက g ရဲ့နေရာမှာ 6.6 into 10 power minus 11 ပါအဲ့တော့ capital M နဲ့ small m တို့က 9.1 into 10 power minus 31 ဖြစ်ပါတယ်အဲ့တော့ဒီမှာ formula မှာရှိတဲ့ d ဒီရှေ့မှာပြောခဲ့ပါတယ် d is equal to r is equal to distance between two electrons ဆိုပြောတဲ့အတွက်ကြောင့် d square ရဲ့နေရာမှာ r square ကိုအစားသင့်လိုက်မှာဖြစ်ပါတယ်ဒါက newton laws ကိုသုံးပြီးတော့ gravitational force ကိုတွက်ယူလိုက်တာဖြစ်ပါတယ်နောက်တစ်ခုတွက်ရမှာ force က electrical force ပါသူ့ကိုတော့ coulomb laws ကိုသုံးပါမယ်ဒါကြောင့် by coulomb laws coulomb law ကိုသုံးတွက်တဲ့ force electrical force ကိုရမှာဖြစ်ပါတယ်ဒါကြောင့်မလို့ electrical ကို e အသေးလေးနဲ့ယူဆပြီးတော့ fe လို့ရေးပါမယ်ဒါကြောင့် FE is equal to K Q1 Q2 by R square ဖြစ်ပါဒီထဲမှာလည်းပဲပေးထားခြင်းမှာရှိတဲ့တန်ဖိုးများကိုအစားသွင်းလိုက်လို့ဆိုရင် K ရဲ့နေရာမှာ9 into 10 to the power 9မှာ Q1 Q2 ရဲ့နေရာမှာ 1.6 into 10 power minus 90 ကူတောင်းနေဖြစ်ပါတယ်ဒီနေရာမှာပေးထားခြင်းမှာ Q1 Q2 ရှေ့မှာအနုလက္ခဏာပါတော်လည်းပဲအခု formula မှာအစားထိုးတဲ့ခါမှာအနုလက္ခဏာမထည့်ရပါဘူးဒါဘာဖြစ်လို့လဲဆိုရင်ကိုရှေ့မှာတည်းကပြောခဲ့ပါတယ် electrical force ရဲ့ပမာဏကိုတွက်တဲ့အခါမှာဒီ coulomb law formula ကိုအသုံးပြုပြီးတွက်တဲ့အခါမှာ charge တွေဖြစ်တဲ့ q1 q2 တို့ရဲ့လက္ခဏာများကိုထည့်သွင်းတွက်ချက်ချင်းမပြူရန်ဆိုတာပြောခဲ့ပြီးဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာလက္ခဏာများမပါပါဘူးအခုဒီမှာ force နှစ်ခုကိုရပါပြီ fg နဲ့ fe တနည်းပြောရင် gravitational force နဲ့ electrical force ဖြစ်ပါတယ်သူတို့ကို compare နိုင်ရှင်ပေးရမယ်လို့ပြောပါတယ်တန်ဖိုးနှစ်ခုကိုနိုင်ရှင်ဖို့အတွက်သူတို့နှစ်ခုကိုအချိုးချကြည့်လိုက်ရုံပါပဲဒါကြောင့်မို့လို့ FE divided by FG compare လုပ်တဲ့အခါမှာဘယ်သူ့ကိုအပေါ်ကထားပြီးဘယ်သူ့ကိုအောက်ကထားရမှာလဲပုံစံကဘာမှပြောထားခြင်းမရှိပါဘူးအဲ့တော့တွက်ချက်တဲ့ပုံကောများက FE ကိုအပေါ်ကထားတွက်လဲရပါတယ် FG ကိုအပေါ်ကထားတွက်လဲရနှစ်မျိုးတွက်နိုင်တဲ့အကြောင်းအဖြေသည်နှစ်မျိုးဖြစ်နိုင်ပါတယ်ထို့အဖြစ်နှစ်မျိုးတည်းကနှစ်သက်ရာတစ်မျိုးပဲတွေ့ရလို့ပါတယ်အခုဒီမှာကတော့နှစ်မျိုးသလုံးကိုတွေ့ပြသွားမှာဖြစ်ပါတယ်အခု FE divided by FG FE ကိုအပေါ်ကထားပြီး FG ကိုအောက်ကထားတွေ့ကြည့်ပါမယ်အဲ့လိုတွေ့မယ်ဆိုရင်သောသောကအပိုင်းငိမ်းတစ်ခုကိုစားတာဖြစ်တဲ့ကြောင့်ပြောင်းမြန်လန်ပြီးမျောရမှာပါဒါက FE ရဲ့တန်ဖိုးပါ9 into 10 power 9 into 1.6 into 10 power minus 90 into 1.6 into 10 power minus 90 divided by r square ဆိုတာ FE ရဲ့တန်ဖိုးပါအဲ့တော့သူ့ကိုဘာနဲ့မြောက်မလို့1 divided by FG နဲ့မြောက်ရမှာဖြစ်ပါတယ်ဒါကြောင့် FG တန်ဖိုးကိုပြောင်းမြန်လန်မြောက်လိုက်ပါမယ်အဲ့တော့အဲ့ဒီချိန်မှာ d square divided by 6.6 into 10 power minus 11 into 9.1 into 10 power minus 31 into 9.1 into 10 power minus 31ကြောင်းမြန်လာမျောလိုက်တာဖြစ်ပါတယ်ဒီမှာ r နဲ့ d နဲ့တူတယ်ဆိုတော့ခြေချလိုက်လို့ရပါတယ်ဒါကြောင့်မို့လို့ FE by FG ဒီအခုပေါ်ပြတဲ့တန်ဖိုးကိန်းတန်တန်ဖိုးကိုရှင်းလိုက်ရင်ရရှိလာမှာဖြစ်ပါဒီတန်ဖိုးမှာ no unit unit မရှိပါဘူး unit မပါပါဘူးဘာဖြစ်လို့လဲဆိုရင်ဒီတန်ဖိုးလေးဒီFE နဲ့ FG လို့ပြောတဲ့ force နှစ်ခုရဲ့ ratio ပဲဖြစ်ပါတယ်။ဒါကြောင့်သူက ratio of the same quantity ဖြစ်နေတဲ့အတွက်ကြောင့် unit မရှိပါဘူး။သူကိုထည့်သွင်းခေါ်ပြရန်မလိုပါဘူး။
Now the new trabiabame. Now the new garo. Two. FG for a tatra maxiba. FG for a tatra mezzo. FG rank FEVA. A duo. FG demo in Yivame. P. FE demo. Yomian and Mihama Chibale. Rodimale with Dine and Tivali. Make a gang and Muga Alamo. Shine Kama. FG rank FE is equal to 23.73 into 10 to the power 44. So that. Ganganaligo, Yashila, Chibale, the Nemurega, the new Trebi, Bivabi, or Divosama, gravitational force net, electrical force net, Nice in a posaligo, Dazamaran, the new is Saima, say Ayimiaga, Tedwinhara, Chibale, or the Terrinare, Yue Jagaro, through a Kuranunga, Saint Jagere, gravitational force net, but the Bio, Piana three, Fishi Zerurale, Pavare, Being the twelve yachts, Tambo and the video Sazamis, the electron no longer chip on it a gravitational force net. Electrical force to her, Quahamu, a yam yara to Yavare, a goodima F E net, F E U, a boa tabido, F U, Ogata, Salade, Tima, Yashi, the aura of Becky Cua, down to the power 44, alone on Gimare, Tambo Yama. Papsino did Gimare, Tambo Yara lay. Solution, eh? Dimashide K demo ne G demo was in Lamin K are 9 into 10^9. Total G are 6.6 into 10^-11. G demo K demo alone long evade. The Nibio in order of magnitude 20 long Pobido G K are G te G ni la chiba. The Jamal of electrical force the electron no. Alone thing, among lady, chas mia bido, mass nere, among lady, dresso, eh? Electrical force car. Gravitational force, alone, genie, the treasure. Dido among lady, young, which the camera, the gravitational force car, alone thing, the young, too, little you shoot, so that a check. She don't want, less hand, one mile, then young, if you buy it, I'll check Lego, poor more polluants, we enter, the bossago. Tedwin Bitare Lue, you savare, the young D check Ligo Piansin Lava, Osa Drebide Chema. Since K is about 20 orders of magnitude greater than G, K damboha, G damote, order of magnitude, dua, Nasera Bumiare, the young Mulu, one daily with high charge, low mass object. Yes, it dambo, miabido, Dutu dambo, nere, high charge, low mass object, Yawutumia. Such as proton and electron, proton or electron will touch the camera. The force of gravity is negligible. Gravitation jump, chip or a force of gravity, alone thing, negligible. Little you should do yana in this way, check go, ball with the oxali, chibare. A good celebido. Now, bones and the mucha de bones and the mana. Type 5. Using principles of conservation of electric charge. Hello, principles of conservation of electric charge. Yes, the team yin niya mafra. No one ma ran on a thing it up about it. A good data ma ran ma. The kulong no posari kude kama. No ma ran on a thing it. The principles of conservation of electric charge. Yes, the team yin niya mama. She a concept ego. Jong lamia. Pian le a zong bibro. Twitch a food. Tweet win tare. Posabe chibare. The bosa got a. It's like my body is a site number 11 B. Chiba. But it's like number 11 B. Ma, two metal spheres of the same size. A US do that to salon alone. One with a charge of plus 2 into 10^-5 coulomb, and another with a charge of minus 1 into 10^-5 coulomb are 10 meter apart. To a US do that to salon alone. Ma, the longer. Yes, plus 2 into 10^-5 coulomb positive charge bar, and now the longer minus 1 into 10^-5 coulomb to got a new lesson bar through the Takuna to cook semi da qua wheeling. She yarded with your lava. Hello, your video. The 11 biga milaga. The two spheres are brought into context. This alone alone, oh, now go a semi da qua machine less alone. 6 centimeter aqua machine, salon alone, brought into contact. Puka like, tea like, and then, turn out, spread it again to
10 cm. ထို့နောက်သူတို့ကိုငိုဖြစ်တဲ့ 10 cm ဘောက်ကိုပြန်ခွာလိုက်တယ်လို့ပြောပါတယ်။ What is the force between them now? အပြန်ခွာပြီးတဲ့အချိန်မှာရှိတဲ့ဒီ sphere နှစ်ခုကြားမှာရှိတဲ့ force ကိုတွက်ပေးပါလို့ပြောတာပါ။အဲ့တော့ဒီမှာကြည့်ရင်သူကဒီပုံစံမှာ condition နှစ်ခုရှိပါတယ်။ငိုတော့ကတထုဆက်လုံးလုံးကမထီသေးပါဘူး။ 10 cm ခွာပါတယ်။ပြီးရင်သူတို့ကို the two sphere brought into contact ထိလိုက်ပါတယ်ဒုတိယမြောက်ခြေနေပါ and then spread it again တတိယမြောက်ခြေပြန်ခွာလိုက်ပါအဲ့တော့ပြန်ခွာလိုက်ပြီးတဲ့အချိန်မှာဖြစ်တဲ့ force ကိုမေးတာဖြစ်ပါတယ် 11A တုန်းကခွာထားစင်မှာရှိတဲ့ force ကိုတွက်ပါတယ်အခုဒီပုံစံမှာပေးထားချက်ဖြစ်တဲ့ clear set နှစ်ခုကလည်းပဲသတ္တုစလုံးနှလုံးမထီခင်ကရှိတဲ့ clear set တန်ဖိုးတွေဖြစ်ပါတယ်သို့သောပုံစံကထိပြီးတော့ပြန်ခွာတယ်ပြောတယ်ဆိုလို့ရှိရင်ပြန်ခွာတဲ့အချိန်မှာရှိတဲ့လျက်စစ်သည်ပုံစံမှာပေးထားတဲ့မထိခင်ကရှိတဲ့လျက်စစ်တန်ဖိုးများအတိုင်းနဲ့လားပြောင်းလဲသွားပြီလားဒါကိုသိဖို့လိုပါလေအဲ့ဒီတန်ဖိုးတွေငကိုအတိုင်းမဲ့လားပြောင်းလဲသွားသလားဆိုတာကိုသိရှိဖို့အတွက်ဘာကိုသုံးရမှာလဲဆိုရင် principles of conservation of electric charge ကိုသုံးပြီးတွေ့မှာဖြစ်ပါလိမ့်မယ်ဒါကြောင့်ပုစာမှာပေးထားချက်ဖြစ်တဲ့ဒီစလုံးနှလုံးမထိခင်မှာရှိတဲ့တန်ဖိုးများကိုအရေးပါမယ်စလုံးနှလုံးမထိခင်မှာပေးထားတဲ့တန်ဖိုးများဖြစ်တဲ့အတွက်ကြောင့် before contact မထိခင်မှာပထမတွေ့တဲ့လျက်စစ်ရဲ့တန်ဖိုးလေး q1 is equal to plus 2 into 10 to the power minus 5 ကုလောက်မှာဒုတိယတွေ့တဲ့လျက်စစ်ရဲ့တန်ဖိုး q2 is equal to minus 1 into 10 power minus 5 ကုလောက်မှာဒီမထိခင်မှာရှိနေတဲ့အကွာအဝေး10 cm, R is equal to 10 cm, that is equal to 10 into 10 to the power minus 2 meter. ဒါကစက်လုံးနှလုံးမထိခင်မှာရှိတာပါ။ဒီမှာပုံလေးထဲမှာ30ရဲ့ထပ်ကိန်းများကိုတော့ထည့်သွင်းမဖော်ပြတော့ပါဘူး။ရှေ့က positive နဲ့ negative ပဲဖော်ပြထားပါ။ဒီစက်လုံးလေးနှလုံးဟာအခု10 meter အကွာမှာမထိခင်မှာရှိတာပါ။ Before contact သူတို့ရဲ့အကွာဝေးသည်10 meter ရှိပါ။အဲ့တော့နံပါတ်ဘီကThe two spheres are brought into contact. ထိလိုက်တယ်လို့ပြောပါတယ်။ဒါကြောင့်မလို့ဒီစလုံးနှလုံးကိုအခုလိုပဲပူးကပ်လိုက်ပြီးဖြစ်ပါ။ဒီလိုပူးကပ်သွားတဲ့အချိန်မှာဒီစလုံးတွေက metal sphere လို့ပြောပါတယ်။သတ္ထုဆိုတော့သူတို့ဟာရက်ကူးပစ္စည်း conductor တွေဖြစ်ပါတယ်။ဒီလိုထိကပ်လိုက်တဲ့အချိန်မှာဒီထက်မှာရက်စစ်ဆောင်တဲ့ electron များသည်စလုံးတစ်လုံးကနေနောက်စလုံးတစ်လုံးကိုရက်ကူးပစ္စည်းဖြစ်တဲ့အတွက်ကြောင့်ကူးပြောင်းရောက်ရှိသွားနိုင်ပါလိမ့်မယ်။အဲ့ဒီလို electron တွေထိထားတဲ့အချိန်မှာ electron transfer ဖြစ်သွားတဲ့အတွက်ကြောင့်ဒီစလုံးနှလုံးမှာရှိတဲ့လျက်စစ်များစီလည်းပဲပြောင်းလဲသွားပါတယ်သူတို့မှာအခုဒီမှာမြင်တဲ့အတိုင်းမှာပဲအရွယ်တူတဲ့အတွက်ကြောင့် net charge ကိုသူတို့ကဖွဲ့ဝေယူတဲ့အခါမှာတစ်လုံးစီမှာ plus 0.5c ရရှိလာတာဖြစ်ပါတယ်အခုဒီလိုထိပြီးတဲ့အခါမှာ and then they are spreaded again ဘယ်ကိုလုံးဆို to 10 cm ပြန်ခွာလိုက်ပါခွာလိုက်ပါပြီဒါကဘယ်အချိန်မှာလုံးဆိုရင်သူက after contact ပြန်ခွာလိုက်တဲ့အချိန်မှာအဲ့တော့အခုဒီပုံမှာမြင်ရတဲ့အတိုင်းပြန်ခွာတဲ့အချိန်မှာစလုံးတစ်လုံးစီမှာရှိရဲ့ကောင်းက plus 0.5 into 10 power minus 5ကုလောင်းကြီးပါပဲအဲ့တော့ပြန်ခွာတဲ့အချိန်မှာရှိတာငကိုပုံစံမှာပေးထားတဲ့ q1 ညီမြချင်း plus 2 q2 ညီမြချင်း minus 1ဆိုတာမဟုတ်တော့ပါဘူးအခုပြောင်းသွားပါပြီဒီအဆင့်လေးတွေကိုနောက်တစ်ခေါက်ပြန်ပြီးတော့စဉ်းစားကြည့်ရအောင်ပါအခုဒီမှာငကိုပေးထားတာ before contact ပါ10 cm กว่าပါတယ် q1 က plus 2ပါ q2 က minus 1သူတို့နှစ်ခုကိုနံပါတ် B မှာပြောတဲ့အတိုင်း the two spheres are brought into contact ထိလိုက်ပါတယ်ထိလိုက်တဲ့အချိန်မှာသူတို့ဟာ conductor တွေ metals တွေဖြစ်ကြောင့် electron များတစ်လုံးကနေတစ်လုံးကိုကူးပြောင်းသွားတဲ့အတွက်ကြောင့်သူ့မှာရှိတဲ့လျက်စစ်ကလည်းအခုလိုပြောင်းသွားပါပြီအဲ့လိုပြောင်းသွားပြီးတဲ့အခါမှာသူ့ကိုပြန်ခွာတဲ့အချိန်မှာ10 cm กว่าကိုပြန်ခွာပါတယ်ဒါလေးကနောက်ဆုံး aftercontact ထိပ်ပြီးတဲ့အချိန်မှာပြန်ခွာပြီးတဲ့အချိန်မှာရှိတာပါအဲ့တော့ q1 q2 ကပြောင်းသွားပါပြီပုံစံကမေးတာက what is the force between them now အခုခွာထားတဲ့အချိန်မှာရှိတဲ့ force ကိုမေးတာဖြစ်ပါတယ်ဒါကြောင့်မို့လို့ coulomb loss ကိုသုံးတွဲရင်အခုခွာပြီးတဲ့အချိန်မှာရှိတဲ့လျက်စစ်ကိုသုံးရမှာဖြစ်ပါတယ်အဲ့လိုသုံးမှုအတွက်ဘာကိုသုံးရမှာလဲဆိုလို့ရှိရင် principles of conservation of electric charge ကိုသုံးရမှာဖြစ်ပါတယ်ဒါကြောင့်မလို့ according to the principles of conservation of electric charge net charge before they are contact ညီမြချင်း net charge after they are contact
မထီခင်မှာရှိတဲ့လျှက်စစ်ညီမကြီးထိပ်ပြီးတဲ့အချိန်မှာရှိတဲ့လျှက်စစ်အတူတူပါပဲဒါကြောင့်မထီခင်မှာရှိတဲ့ net charge ကိုသိဖို့အတွက် q1 plus q2 is equal to ပေးထားတဲ့တမိုးနှစ်ခုကိုပေါင်းလိုက်တဲ့အခါမှာ +1 * 10^-5 ကူလောက်မှာရပါဖြစ်ပါတယ်အဲ့ဒါဒီစလုံးနှလုံးပြန်ခွာတဲ့အချိန်မှာဒီစလုံးနှလုံးစလုံးမှာရှိနေတဲ့အသရင်လျှက်စစ်ပဲဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင် ပြည့်စစ်တီမြဲရင်နေရာမှလို့ပြောတဲ့principles of conservation ဆိုတာလက်ထက်ချရပါအဲ့ဒီအချိန်မှာဒီပြည့်စစ်တွေကိုစလုံးနှလုံးကခွဲဝေရယူရမှာဖြစ်ပါတယ်ပုံစံမှာပေးထားတာကစလုံးနှလုံးက same size အရွယ်အစားတူရလို့ပြောပါတယ်ဒါကြောင့် the two spear will get equal amount of charges because they have same size သူတို့ဒီပစ္စည်းမျိုးစားခြင်းနဲ့တူတဲ့အရွယ်အစားခြင်းနဲ့တူနေပါတယ်ဒါကြောင့်ရရှိလာမယ့်တစ်လုံးစီကရရှိလာမယ့်ပြည့်စစ်တို့ဒီ equal amount ဖြစ်ပါလိမ့်မယ်ဆိုတော့အတွက်ကြောင့်ဝန်သေးအစပရိတ်တက်ခွာပြီးတဲ့အချိန်မှာရှိတဲ့ q1 q2 ဒီရှိနေတဲ့ net charge ကိုနှစ်နဲ့စားတဲ့တန်ဖိုး သူဒီ 0.5 × 10^-5 ကူလောက်မှာဖြစ်ပါလိမ့်မယ်အခုရရှိလာတဲ့ q1 is equal to q2 is equal to +0.5 × 10^-5 ကူလောက်ဆိုတာဒီဝန်သေးအစပရိတ်တက်ခွာပြီးတဲ့အချိန်မှာရှိတဲ့စလုံးနှလုံးမှာဖြစ်ပေါ်နေတဲ့ပြည့်စင်များဖြစ်ပါတယ်အဲ့တော့မေကွန်က what is the force between them now ခုခွာပြီးတဲ့အချိန်မှာရှိတဲ့ force ကိုမေးတာဖြစ်တဲ့ကြောင့် ကူလောင်လောင်းနဲ့တွက်တဲ့အခါမှာအခုရရှိလာတဲ့တန်ဖိုးကိုသာအစာသွင်းတွက်ရင်ဖြစ်ပါတယ်ဒါကြောင့်မို့လို့သူ့ရဲ့တန်ဖိုးကိုတွက်ဖို့အတွက်အာတန်ဖိုးကတော့ 10 cm = 10 × 10^-2 m ဖြစ်ပါတယ်အဲ့တော့ဒီမှာကူလောင်လောင်းကိုသုံးမယ်ဆိုလို့ရှိရင် one the two sphere are spreaded ဒါသူတို့ရဲ့ကျူတန်ဖိုးတွေပါပြီးရင်အာတန်ဖိုးပါဘိုင် coulombs or k တန်ဖိုးကတော့ဒီမှာ ဘာမှပြောမထားတဲ့အတွက် 1/4 9 × 10^9 Nm² ပဲဖြစ်ပါမယ် ကူလောင်လောင်းကိုအသုံးပြုပြီးတွက်တဲ့အခါမှာ ကူလောင်လောင်းရဲ့ formula ကိုရေးပါမယ် ပြီးရင် kinetic တန်ဖိုးများအားလုံးကိုအစားသွင်းပြီးရှင်းလိုက်ပါ အဲ့တော့ F ဒီ 22.5 N ဆိုတာရပါ အဲ့တော့ DF က attractive force တာ repulsive force တာသိရင်ဘယ်လိုလုပ်မလဲရှင်းမှာပြောခဲ့ပြီးပါပြီသိရင်ဘာကိုကြည့်မလဲ q ကိုကြည့်ပါလို့ ပြောပါတယ်အခု q ကိုကြည့်ရင် q1 ကော q2 ကော positive အပေါင်းတန်ဖိုးများဖြစ်ပါတယ်သူတို့စီအပေါင်းများကြီးဖြစ်လို့ light charges ပါဒါကြောင့်မလို့ light charges rebel အရာဟောဒီဖြစ်ပေါ်လာတဲ့ force စီ repulsive force ဖြစ်မှာဆိုတာကိုသိရှိနိုင်မှာဖြစ်ပါတယ်အဲ့ဒါဒါလေးပြီးရင်တော့နောက်ထပ်ပုံစံတစ်ခုဖြစ်တဲ့ ပုံစံ နံပါတ် 6 ကိုသွားပါမယ်အဲ့တော့ပုံစံ နံပါတ် 6က using charging by induction charging by induction ဆိုတာမြုပ်ယူခြင်းဖြင့်လျှက်စစ်ဖြစ်ပေါ်စေခြင်းမှာသူ့ကိုလည်းနဝမရမ်းမှာသင်ကြားခဲ့ပြီးသားဖြစ်ပါအဲ့ဒီသင်ကြားပြီးသားလေးကိုခုဒသမရမ်းကူလောင်လောပုံစံတွေမှာပြန်လဲအသုံးပြုနိုင်ကိုဖြစ်ပါတယ်အဲ့တော့ဒါကြောင့်မို့လို့ဒီအားလေးကိုအသုံးပြုထားတဲ့ပုံစံလေးကိုပုံစံတစ်မျိုးခွဲပြီးတော့ပုံစံ နံပါတ် 6 အနေနဲ့ using charging by induction ကိုအသုံးပြုသောပုံစံလို့ပုံစံခွဲထားတာဖြစ်ပါတယ်သူ့အတွက်ပုံစံကတော့ test မှာ debug ထဲပဲရှိပါတယ် exercise number 13 ဖြစ်ပါ exercise number 13 မှာ to perform the process of charging by induction a charge rod is placed near to and charge metal sphere of the same size အရွယ်အစားတူညီတဲ့တတုစလုံးတစ်ခုအဲ့ဒီတတုစလုံးနှလုံးဟာ စစချင်း and charge matters fear ပြည့်စစ်မဆောင်ပါဘူးအဲ့ဒီပြည့်စစ်စလုံးတစ်ခုရှိပါတယ်သူတို့က initially contact စစချင်းပြည့်စစ်မလို့ထိထားတယ်လို့ပြောပါတယ်အဲ့ဒီနားလေးကိုဘာကိုသယ်ဆောင်းလာတယ်ဆိုရင် charge တော့ ပြည့်စစ်ဆောင်တဲ့အချောင်းလေးတစ်ခုကိုဒီပုတ်ကတ်ထားတဲ့ပြည့်စစ်မဆောင်တဲ့အရွယ်အစားတူတဲ့ metal sphere နှစ်ခုကြားနားလေးကိုသဲလာတယ်လို့ပြောပါတယ် then ထို့နောက် the sphere are sprayed while the rod is still in position ပြည့်စစ်ဆောင်တဲ့ရော်လေးကိုသူ့နေရာမှာမရွှေ့ရှားစေဘဲနဲ့ sphere နှစ်ခုကို spray တဲ့ဆွဲခွာလိုက်တယ်လို့ပြောတာပါ အဲ့လိုခွာလိုက်တဲ့အချိန်မှာ they are found to attract each other with a force of 9 × 10^-5 N 110 cm apart ခွာပြီးတဲ့အချိန်မှာရှိနေတဲ့တတုစက်လုံးနှလုံး
They are found to attract swinging in our reality, man. But long as swinging in the taku or taku force 9 into 10 power minus 5 in the net, swinging in our reality, go away. Peter made a make one how many electrons move from one sphere to other during the process of charging my induction. The charging my induction piston, do ma? The long to long ma. Now the long to long go. Electron is a trip, but loud loud. Who beyond Yoshi Guadal and Lumida? Charging my induction or a process car, the lonely dreamer, charge particular mapped the electron mea, who beyond in job. Toast the lone yazi, initially and charge. Sasa in the Messiah Gani, now soma, charge body mea. Yes, it's on it. You see me up to beyond as what a process to buy. A deprocess they go, fishy book a trip. Charging my induction or a process. Process of charging my induction. Two good people do it. PM video and then it is cool and no matter no how it's in that you are me. Udi bong leo jiba. Di bong leo maji me so ye. A rare do that that you sell only in a long chiba. Di rare do that that you sell only in a long go. A good di ma jare that tea tower. Yes, it's a machiba. Do we now? Yes, it's on a tongue. You love it. Elishima, the lesser sounded Changli Machida, no digger, swinging Mujo, Bondiga, Bevega Salon, and no digger, Yavaga Salon, Yavavare, being Salon in a long swear qualiba. A little swear qualiba, Kama, Salon de Loma, no lessimia, chickhead, no Salon de Loma, a bon lessimia, di Pietwara, Driabame, a lot, Dido Pietwaya in the electron movement, Salon de Loma, and no Salon de Logo, electron in Yuiz Walu, Jora Pibare. The process there, charging my induction will call it. New European, yes, it. Chipo de gemma. The process there, do it, same like Jimmy's, who, yeah. The ma Jimmy's way. But tomorrow, baby, so a diagram, mama. And charge, medras fianna, where's that do about it? In every never, through ticket tower. Diagram two, at a ticket turret, the lone alone, yet. Baina lego, charge drop, and the young liver, no less is sound it. Seated the cool, you love it. Every shema, yes, the bar, what letter foot, nature, my thing about it. Light charges rebels and unlight charges a trapper. Every yellow, light charges chitted. I know, yes, me, the Nibio and Letromiadi, sell low ema, sell low people, don't can you can yard. We have a good shoes over it. Positive charge me, I got up. You may do that, Reggio, sell low ever go, la suda, 3 hours. Below diagram number 3 bone number 3 arima discharge sound ne ni yang le ko ngo ni ya ga ma chwe be ne salon bi ko salon a ma khwe thut bi lo wo ya ko chwe lai ba le naw song phit la de diagram 4 ma ji yin salon a ne b ne ma yes sit mya shi ni ba bi thu lo si charge sphere lo kho de yes sit sound ne yes sit shi do salon mya phit ba naw song phit la de the charging my induction ya. Salon in my pillar at Yesigo, Boma Jim, so ye. A maga upon nagu, B maga no nagu, triama pibare. The Yamulu, process of charging my induction ya. Salon yare, pipola, the lesson yadi. Naguzi, Bamana jin, do the leve. The kua upon so ye, the kua no ba, zua. Opposite in sign pides rau, triama pibare, Yamboame. The charging my induction in a people lare. Yes, it may be. But my not do the lacana do the sentin bed pinny de surago, bone number liani, the yama chipa. The young little posa ema, who dima biodrube. Process of charging my induction of pure like darn it. Don't know the goranunga, pinjabi da chedre job, be pure a check liani bio, bago the yama le. The charges on two spheres are equals in magnitude and opposite in sign. So that will be a map. See, bare. The jaw mulu. What's that? Ma. By process of charging my induction. The charges of two spheres are equals in magnitude and opposite in sign. Ma. The jaw mulu. So ma. P met. Yes. Naku. Q one a plus Q P. Q two a minus. Therefore, Q1 is equal to plus Q2, Q2 is equal to minus Q bar. So, now,
ปมานาจินจูจิบาเวตูบาเดตลอดลักษณะตะคูอ่ะป้องสวยตะคูอ่ะหนุผิดบาดีหาดีก็ไปถ่าเจ็บแล้วดาမျိုးကိုရှေ့มาတော့အိဇမတူအီလို့နောက်တစ်ခါရှေ့မှာသင်ငယ်တွက်ခဲ့တဲ့ပုံစံတွေရှိပါအဲ့တော့ကတော့တူအီကွာခြားချက်ဆိုပြီးတော့တန်းပေးလိုက်ပါဒီမှာတန်းမပေးပါဘူးကိုရန်နုံကသင်ကြားခဲ့တဲ့ဒီဘဝဝိဒါသင်ရိုးတွေကိုကြောင်းသားများဘလောက်ထိကြည်ကြည်လည်လည်ရှိတဲ့ဆိုတာကိုသတ္တမာဓမ္မပြန်လဲ စစ်စီးတဲ့ပုံစံပဲဖြစ်ပါတယ်။ဒါကြောင့်ဒါတွေကိုပြန်ပြီးတော့သင်ကြားပေးခြင်းဖြစ်ပါတယ်။အခုသူ့ကိုသိပြီဆိုတော့နောက်ထပ်ပေးထားချက်တွေဖြစ်တဲ့ဥစ္စာမှာရှိတဲ့9 into 10 power minus 5 newton, ဒီနည်းပြောရင်ချားစတေဂျာမှာရှိနေတဲ့အကွာဝေးဖြစ်လို့ရစ်စီကွယ်တူ10 into 10 to the power minus 2 မီတာပဲဖြစ်ပါလိမ့်မယ်။အဲ့ဒါဆိုရင်ဒါချားကြီးမှန်အင်ဒက်ရှင်ရဆက်လုံးလုံးမှာဖြစ်နေတဲ့ပြည့်စစ်တွေလည်းသိပါပြီ။ပြီးလို့ရှိရင်အကွာဝေးသိပါတယ်။အဲ့တော့ကေတန်မူကေတန်မူကဒီပု္ပ္ပာမှာဂျာကန်နေတဲ့ပတ်သက်လို့ဒဇုံတရာပြောထားခြင်းပေးထားခြင်းမရှိတဲ့အတွက်ကြောင့် that is equal to 9 into 10 to the power 9 newton meter square per coulomb square. So, mame, return more is the video camera, coulomb law, don't the bame, by coulomb loss, F is equal to K, Q1, Q2 by R square. Tambu miago, southern air camera, Q1, Q2 would try a map, Q1, Q2 would pedestrian bame. Therefore, Q1, Q2 is equal to FR square divided by K. Along Southern Mame, Q1, Q2, Southern Kama, Takua plus Q, Takua minus Q, so the shame of Joga Biwavi, Coulomb loss formula go, Thumbido, Tredde Kama, Q damn Murima, a pound of Lakanama, Matea would do, Tredde Dread, Q where Tedder at the job, Q1, Q2 is equal to Q square, Yashida, Chibale, B and F damn, R damn, K damn, Tedder. ကျူစကွဲယားဒီ10 to the power minus 16ဆိုတာရမှာဖြစ်ပါတယ်အဲ့ဒီကမှာကျူတန်မှုကိုစကွဲယားလို့ရှာမယ်ဆိုရင်ကျူ is equal to 10 power minus 8 ကူလောက်ဒါဒီစက်လုံးတစ်လုံးစီမှာရှိနေတဲ့ပြည့်စင်များဖြစ်ပါတယ်ဒီလျှက်စစ်တွေစက်လုံးတစ်လုံးစီမှာဘယ်လိုလုပ်ပြီးဖြစ်လာတာလဲဆိုရင်စောစောကပြောခဲ့ပြီးပါပြီသူကအီလက်ထရွန်များတစ်ခုကနေတစ်ခုရွေ့ရှားသွားပြီးတော့ကူးပြောင်းသွားပြီးဖြစ်တာလို့ပြောပါတယ် ဒါကြောင့်မို့လို့ this charge tube is caused by movement from one sphere to another ဒီလျှက်စစ်ကျူသည်စက်လုံးတစ်လုံးမှနောက်စက်လုံးတစ်လုံးကို electron များရွှေ့ပြီးဖြစ်လာတဲ့လျှက်စစ်ဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှာရှိတဲ့ရွေ့သွားတဲ့ electron ရဲ့ပမာဏကိုတွက်ဖို့အတွက် using ကျူညီများခြင်း and E ပါဒီနေရာမှာကျူဆိုတာလျှက်စစ်ပမာဏဖြစ်ပါတယ်အဲ့တော့ electron ဘယ်နှလုံးရှိသလဲဆိုတာသိဖို့အတွက် E ကတော့ electron တစ်လုံးရဲ့လျှက်စစ်ဖြစ်ပြီးတော့ n ကတော့ electron အရေး အတွက် ဖြစ်ပါမယ်။ဒါကြောင့်မို့လို့ဒီ n is equal to q by e ဖြစ်ပါလိမ့်မယ်။ဒီနေရာတွင် n က number of electron နဲ့ e က charge of electron သူက 1.6 into 10 power minus 90 coulomb ရှိပါ။အဲ့တော့ဒီကနေတွက်မယ်ဆိုရင် n is equal to the number of electron n is equal to q နေရာမှာရရှိတဲ့ 10 to the power minus 8 ပါ။ E ရဲ့နေရာမှာ 1.6 into 10 power minus 90 မှာသူတို့ကိုရှင်းလိုက်မယ်ဆိုရင်စက်လုံးတစ်လုံးကနေနောက်တစ်လုံးကိုဒီ process drain မှာကူးပြောင်းသွားမယ် electron E အတွက်ဒီ 625 into 10 power 10 to the power 8 ဆိုတဲ့ electron ဆိုတဲ့အဖြေကိုရရှိလာမှာဖြစ်ပါတယ်အခုဒီပုံစံလေးက charge mine induction ကိုနားလည်မှလားကြည်ကြည်လည်လည်တွက်နိုင်မယ်ပုံစံလေးဖြစ်ပါတယ်ဒါကြောင့်ဒီပုံစံမျိုးစားကိုပုံစံတစ်ခုခွဲပြီးတော့ using charging by induction လို့ပြောခဲ့ရင်ပဲဖြစ်ပါတယ်ခုနောက်ဆုံးအနေနဲ့ကတော့ရှေ့မှာကြံခဲ့တဲ့ exercise number 2 လေးပါနော်အဲ့တော့ဒါလေးဟာတွေ့ရတဲ့ပုံစံတော့မဟုတ်ပါဘူးသို့တော့ဒီပုံစံလေးကကျောင်းသားများအားလုံးသိပြီးသားပုံစံတော့ဖြစ်ပါတယ်အဲ့တော့ငယ်စဉ်တုန်းက plastic pattern လေးတစ်ခုကိုခေါင်းနဲ့ပုတ်စပင်နဲ့ပုတ်ပုတ်ပြီးလို့ရှိရင် စကူစာလေးတွေကိုဆုပ်ပြီးတော့ခုံပေါ်မှာချထားပြီးတော့အပေါ်ကဒီခေါင်းနဲ့ပွတ်ထားတဲ့ပက်စစ်ပေဒံလေးကိုစကူစာလေးနဲ့သွားထားလို့ရှိရင်အဲ့စကူစာလေးတွေကပေဒံလေးစီကိုလာကတ်တဲ့
Gazani mu, Jama to Romania, Gazabu Matibale, Ari Gazani dang, Jitale, Osaligo, beside Namadua, Tugoku, Yino, Pabiavame. One, a plastic comb is run through dry hair for a long time. Plastic comb, combs were a compete beaver. Plastic beaded chong wood, run through dry hair for a long time, Sura. Compete a comb, catch ya, ya, peter, compete a little bit of a body, or be ya. ထောက်ရတဲ့ဇပင်နဲ့ဖြတ်ပြီးတယ်လို့ဘာသာမပြန်မှန်းတဲ့ကောင်းဖီးတာပါအဲ့တော့အဲ့လိုကောင်းဖီးလိုက်တဲ့အခါမှာသကုံးပီကမ်အချတ်ပေါ်တယ်အဲ့တော့ဒီပလတ်စတစ်ဘီလေးဟာရက်စစ်ဆောင်တဲ့ပစ္စည်းဖြစ်သွားပါတယ်ဒါနော်မာဒမ်းမှာသင်ခဲ့တဲ့နော်ချာဂျင်းဘိုင်ဖရက်ရှင်ပုတ်တိုက်ခြင်းဖြင့်ရက်စစ်ဖြစ်ပေါ်စေခြင်းမှာသိမိသာဖြစ်ပါတယ်အဲ့တော့ဇပင်နဲ့ပလတ်စတစ်န
Hello, di dalam nita aku jalan ada kamera cime soye. Bila masih dia, anda uneh segugur ada masih dia apa? Tuhu amio madu babu attractive force. Aye attractive force ni, empat square loss aya. Jalan masih dia, aku awie nanti kini jauh mian cuci bab. Nampak bila masih dia, anda uneh segugur ada masih dia, no. Tuhu am light charges rebel wa tone force bab. Aye force tu. Pemanaga, empat square loss ya. Di force kali ni, anda unutin jarah masih dia. Huawei yang netek ini, jauh ni curi dia. Cepat balik ni. Hari ini mah di force nak kuih, nama usir nama soye. So the distance between negative charge in plastic gun and positive charge in paper, bung masih dia, bung uji ba. Negative charge in gun, b masih dia, anda udah sini. Yang ni, positive charge in paper. Sebab masih dia, apa orang ni semua jah masih tu, Huawei ni smaller than Boeing ni. Betul Boeing orang, that's distance between negative charges of them. Anak anak cincar ni masih dia, Huawei dia juga Boeing ni balik ni. Di dalam ni ada macam Air Force kan, macam apa? Air Force ni swing ini dia attractive force kan, macam apa? Macam mana? Tuah sebab ada dia swing force kan, macam apa? Tuah bau mahpiale, dah. Negeri ini takkan ni, bau tebi lo. Kadwalah cipale. Kalau dah lalu, nampak yang ni ni, tuah belusi mana solusi ni? That's the attractive force between unlike charges. Unlike charges, mewujud dia biasa di jama asyik dia. Attractive force kah? It's greater bau mian. Betul dia bau mian. The sum of the weight of the paper and the rubber's force. Kalau nak hubung bo, sekurang kurangnya, biar light charges sama pilih dia repulsive force dia, tuan nak hubung dia orang dua boleh mian, mian orang jero di attractive force dia tuan nak hubung dia mian dia berjaya, and the gum can attract the pieces of paper, sekurang kurangnya itu, swing ni nak pipa, di ni apa weight of the paper itu terus senjata dia mana, tapi lo leh soye weight of the paper kalau downward force pa, boleh macam ni upward force ka attractive force pa. Downward force kan nak kunci bade, tuah weight of the paper ya repulsive force. Tuh nak ku bound he, di downward force nak ku bound he, upward force kan miama segudi, apa gue jelo, swing ni kan mah cipta bade. Kalau di mah, bosan mah bila kalau small pieces of paper, weight ni mah cipta. Tergelar dah weight kan, tapi jinim mesuk, swing ni mah mahu bahu, tajam weight ku tesin dah mah cipta. Kalau di bosan mah, kevin mah segudi aje ni ya mah, segudi mungkin. Tanzali, thala ingo dipis ni juga macam pulak. Pada awal itu tu, Tanzali kalau alam dia dah, dia macam suai ni mahu, bahasa dia macam suai ni nampak. Tanya, wika, sekuat wika, boleh mian lalu. Cepatlah, dah jauh mulu. Siapa kalau di mana pisau lekam mah, bebaya wika, terus pisau bebaya lah. Cepatlah, di sini, di bawah ni ada di bawah ni apa? Di sekuat zali lego, di plastik. Di plastik dia, swing ini tarik, bung ni gua, tapi bung ni kan lah. Cepat le, ding ni jalan bawa le, alam eh, cemah, cemah jawab ni, mengelabak niya.